ရုရှားသမ္မတပူတင်နဲ့တရုတ်ကောင်ဆောင်ရှီကျင်းဖင်တို့ဟာဗဟိုအားရှမှာတွေ့ဆုံပြီးယူကရိန်းနဲ့ထိုင်ဝမ်အရေးဆွေးနွေးမယ်ဆိုပါတယ်။ရုရှားသမ္မတပူတင်နဲ့တရုတ်သမ္မတရှီကျင်းဖင်တို့ဟာလာမယ့်ကြာသပတေနဲ့ဥဇ်ဘက်ကစတန်မှာကျင်းပမယ့်အစည်းအဝေးမှာယူကရိန်းနဲ့ထိုင်ဝမ်အရေးကိုဆွေးနွေးသွားဖို့ရှိနေပြီးပထဝီနိုင်ငံရေးအတွက်အထူးအရေးပါတဲ့တွေ့ဆုံမှုဖြစ်လာမယ်လို့ခရမ်လင်တာဝန်ရှိသူတွေကပြောပါတယ်။တရုတ်သမ္မတနဲ့ပူတင်နဲ့တွေ့ဆုံမယ့်ဗဟိုအားရှခီးစဉ်ဟာနှစ်နှစ်ကျော်ကာလတွင်ပထမဆုံးကြိမ်ပြည်ပထွက်ခွာမှုဖြစ်လာမှာပါ။သမ္မတတွေကနှစ်နိုင်ငံကြားစီစဉ်နေကြောင်းဖြင့်ဒေတာတွင်းနဲ့နိုင်ငံတကာအကြောင်းအရာတွေကိုလည်းဆွေးနွေးသွားမှာပါလို့ Kremlin လက်ထောက်ပုဂ္ဂိုလ် Yuri Ushakov ကမော်စကိုမှာပြုလုပ်တဲ့သတင်းစာရှင်းပွဲမှာပြောပါတယ်။ပုံမှန်အတိုင်းပါပဲနှစ်နိုင်ငံကြားအားအကောင်းဆုံးအခြေအနေရောက်နေတဲ့မဟာဗျူဟာမြောက်မိတ်ဘက်ဆက်ဆံရေးနဲ့ပတ်သက်ပြီးအပြုသဘောဆွေးနွေးမှုတွေရှိလာပါလိမ့်မယ်လို့ပုဂ္ဂိုလ်ကဆက်လက်ပြောပါတယ်။အကြီးထွားလာနေတဲ့တရုတ်နဲ့တဘာဝအရင်မြစ်ကျွဲဝတဲ့ရုရှားတို့ကြားအကန့်အသတ်မရှိနှဆိုင်လာတဲ့မိတ်ဘက်ဆက်ဆံရေးဟာအနောက်နိုင်ငံတွေစိုးရင်တကြီးစောင့်ကြည့်နေရတဲ့ပထဝီနိုင်ငံရေးအခြေအနေဖြစ်ပါလေ။တရုတ်သမ္မတဟာအဲ့ဒီအစည်းအဝေးကိုတက်ရောက်ခြင်းအပြင်သူ့ဩဇာကိုထုတ်ပြခွင့်ရမှာဖြစ်တယ်လို့ပူတင်ကလည်းသူ့ရဲ့အာရှပေါ်စိတ်ဝင်စားမှုကိုပြသခွင့်ရမှာပါ။ခေါင်းဆောင်နှစ်ဦးလုံးကတော့ရုရှားရဲ့အထူးဆက်ဆံရေးကြောင့်အပြစ်ပေးဖို့ကြိုးစားနေတဲ့အနောက်အုပ်စုစန့်ကျင်ကြောင်းပြသနိုင်ခြင်းရှိပါတယ်။တရုတ်ဟာရုရှားရင်နဲ့အများဆုံးဝယ်ယူတဲ့နိုင်ငံဖြစ်ပြီးမော်စကိုအစိုးရအတွက်အဓိကဝင်ငွေအရင်းမြစ်ကလည်းတရုတ်ပဲဖြစ်ပါတယ်။ရုရှားကလည်းယူကရိန်းကျူးကျော်စစ်ကြောင်းဥရောပတန်ခွေတင်ပို့မှုအထိနာပြီးနောက်ပိုင်းပိုက်လိုင်းတွေတိစောက်ပြီးတရုတ်ကိုတန်ခွေပို့မှုတင်ပို့ရောင်းချနိုင်ဖို့ကြိုးပမ်းလျက်ရှိပါတယ်။